ရဲ့ယနေ့เนาะအလုံးပဲ1398ခုဝါဇူလာဇန်3ရက်ဇာတပတိနေ့ပေါ့ဒါမိမိတို့ရဲ့အမှတ်တရလည်းဖြစ်တယ်မိမိတို့အမှတ်တရလည်းဖြစ်တယ်နောက်လည်းတရားထူးရသွားရင်လည်းဒီနေ့ကမမေ့ပါဘူးဘာလို့ဖြစ်ဖြစ်တရားရတဲ့နေ့ဟာမေ့တယ်ဆိုတာဒါသိညာပဲတကယ်တရားတကယ်ရတဲ့နေရာဘလောက်ပဲနေနေဘယ်တော့မှမမေ့ဘူးဘုံဘုံတို့ငငယ်ရကိစ္စတွေကယနေ့နှုတ်မိနှုတ်သိတယ်ဘုံဘုံတို့အဲ့လားမေ့လို့မရဘူးဒါတွေကြတော့မိမိတို့အခုယောဂီတွေဟာငငယ်ရဘယ်မှာမွေးခဲ့လဲဆိုမမေ့ပါဘူးပြောတတ်တယ်အဲ့ဒါလိုပဲပေါ့ဟာဘယ်မှာနေခဲ့တယ်လဲဘယ်ကြောင့်တက်ခဲ့တယ်လဲဆိုမမေ့ပါဘူးပြောတတ်တယ်အဲ့ဒါလိုပဲဝိပဿနာလို့ဆိုရလဲကိုတရားတို့ရသွားရင်ခန္ဓာထဲမှာညံပေါက်သွားလို့မြင်သွားရင်လေဘယ်တော့မှမမေ့ဘူးအိယာနိုးလည်းမမေ့ဘူးဒီစကားပဲအမှတ်တမဲ့ကလေးကောက်မေးလဲဒီစကားပဲဒါဘာဖြစ်လို့ဆိုတော့ညာကပိုင်းပြီးသားတွေဖြစ်နေတဲ့အတွက်ဘလို့မှမေ့လို့မရဘူးမေ့တယ်ဆိုတာပြင်းညက်တယ်လောကီအရာတွေတော့မေ့တာပေါ့ပြင်းညက်အရာကတော့မေ့တယ်ဒါဘုံဘုံတို့လည်းမေ့တာပဲဟိုနှလုံးကမသွင်းပဲပြင်းညက်ဘူးပြင်းညက်နှလုံးမသွင်းမေ့တယ်ပရမတ်ကွယ်နှလုံးသွင်းတာတော့ဒါပြညာကိုသိအာရုံမပြုတ်ဘူးပြညာဆိုတာကလောကီသမှုရိသ္စာတွေဘာမိမယောက်ျားလောကီလောအခုတရားတော်မတွေသိတယ်အသိတွေကဒါပြညာသိပြညာမြင်နေခေါ်တယ်အဲ့ဒီအသိတွေဖြောက်ပြီးတော့ပရမတ္ထအသိနဲ့နေတဲ့ပုဂ္ဂိုလ်တွေကြတော့ဒါတွေကလောကကိုသိမသိတော့မေ့မေ့ရဆိုတာမမှတ်မိတော့ဘူးပေါ့ဒီလိုပဲပုံပုံတော့တဘောကတဘောသိသိသွားတာယောဂီတွေကဟိုအတိတ်ကဘဝတွေသိခဲ့တယ်အခုလက်ရှိခန္ဓာကြီးရတယ်ခန္ဓာကြီးသိုံမသိနောက်ဘဝရောက်အဲ့ဒါလို့ထင်နေကြတာမဟုတ်ပါဘူးဒါလက်တွေ့မှာတော့ဒီလောကထဲမှာကိုသိနေတာကနေ့တိုင်းသိနေတယ်စက္ကန့်တိုင်းစက္ကန့်တိုင်းသိနေတယ်အမျက်စိတမိတ်ကလေးမှလည်းသိနေတယ်နားတကြားလေးမှလည်းသိနေတယ်ဒါလူတွေမသိဘူးအဲ့ဒါသိရင်လောကကြီးပဲနေမလဲအကုန်ကြောက်တာပေါ့မိမိတို့ဆွဲထားတဲ့ယူထားတဲ့ဟိုခေါင်းရိုးကျိုးနေတဲ့အသည့်ကဟိုဘွားကသေးလို့ဒီဘွားရောက်တယ်ဒီဘွားသေးနောက်ဘွားရောက်ဦးမယ်ဆိုတော့ခေါင်းရိုးကျိုးနေဘယ်လို့မှပြင်လို့မရဘူးဘာလဲခေါင်းရိုးကျိုးတယ်ဆိုတာဒိဋ္ဌိအယူကမှားထားတယ်အယူမှားတာတော့တဏှာကတ်ထားတယ်တက်ညိထားတယ်ဥပါဒဏ်ဆွဲပြီးတော့တခါလဲဆွဲထားတယ်ဘယ်လို့မှဖြုတ်ခွင့်မရှိဘူးဒီခေါင်းရိုးကျိုးတာကြီးအဲ့ဟောဒီဝိပဿနာနဲ့ဖြုတ်မှရတယ်ဝိပဿနာဆိုတာဉာဏ်စကားနေသီလပိုင်းသမာဓိပိုင်းနဲ့လာတဲ့အလိုင်းတွေအခုလည်းပဲယနေ့ဘုံဘုံတို့ဒါစခန်းဝင်တော့မှာမဟုတ်လို့ဘုံဘုံလည်းနည်းနည်းလူရင်းဟောတာပါဘုံဘုံတို့အဓိကရည်ရွယ်ချက်ကတော့လာကြတဲ့ပုဂ္ဂိုလ်တွေဟာတကယ်ကြင့်မဲ့ကြံမဲ့ပုဂ္ဂိုလ်တွေယနေ့ဆိုရင်ဒါကိုယ့်ရဲ့အစမဲ့တစ်ခါထိုင်ရင်3နာရီထိုင်သွားမယ်တနေ့4ချိန်ထိုင်မယ်တနေ့4ချိန်တစ်ခါထိုင်3နာရီအဲကိုယ့်ရဲ့ပေါ့အဲ့ဒါတော့တိလပြည့်အောင်တော့နေကြပါတိလစောင့်ကြပါတိလဆိုတာကိုကျင်တရားပါတိလစောင့်နေဆိုတော့ဘုန်းကြီးကတိလပြီးလို့စောင့်တာဒါလိုမဟုတ်ဘူးကိုကိုကိုကျင်တရားဆိုတာဒါကျင့်ယူရတဲ့တရားစောင့်ထင်းရတယ်ကိုကြီးစောင့်ထင်းရတယ်အပြောနဲ့စောင့်ထင်းခြင်းနေတာထိုင်တာစောင့်ထင်းခြင်းအဲကိုစိတ်ကလေးတွေးတောနေတယ်ဟာအဝေးရလာတော့ပြန်ပြီးတော့အဝေးကိုပြန်သတိရတာဒါစောင့်ထင်းခြင်းမနောဆောင်တိုင်းတာဒါတိလခေါ်တယ်အဲ့ဒီစိတ်ကလေးကိုတီအောင်ရနိုင်ရင်ဒါသမာဓိခေါ်တယ်စိတ်ကလေးကိုတီတယ်အဲရုပ်ကိုပထမဖန်ရုပ်မြင်ကြတော့ရုပ်ကိုတီပြီးခင်ရတယ်နောက်မှစိတ်ကိုတီတယ်စိတ်တီတယ်ဆိုပဲမက်တီပူရရပါပြီမက်လန်းကိုသွားပြီးစိတ်တီရင်တော့ရုပ်တီလို့မက်ဖန်ပုံလမ်းမရသေးပါဘူးဒါစိတ်ကိုတီမှရစိတ်ကိုတီဖို့အတွက်ရုပ်ကိုအရင်တီရတယ်ရုပ်ငြိမ်တော့မှစိတ်ငြိမ်တယ်စိတ်ငြိမ်တော့မှလောကကြီးရဲ့အကြောင်းလေးညာမျက်စိကမြင်လာတာပါအခုလဲယောဂီတွေကိုယ့်ရဲ့မှာကျင့်ကြမယ်တကယ်သရာတရားတွေနဲ့ဖြစ်တဲ့တန်တန်နဲ့လာကြတာဒါအခုဆိုရင်ဒါရွေးပြီးတော့ဟိုခေါ်ထားတဲ့ဘောင်းခောက်ခေါ်ထားတဲ့အလုံးတွေပဲဒါနံပါတ်1ရွေးထားတဲ့အလုံးတွေပဲဘုံဘုံတို့ဒီစကန်းလေးတစ်စကန်းလေးဝင်ပူးတဲ့ပုဂ္ဂိုလ်နှစ်စကန်းလေးဝေဒနာမခံနိုင်တဲ့ပုဂ္ဂိုလ်တွေဘုံဘုံဖယ်ပြစ်တာတွေအများကြီးပဲအခုစကားမှာအမကျင့်တဲ့ဝေဒနာဥဒိက္ခနဲ့အဲသ
င်းရိပ်သာတွေမှာနှစ်စကန်းသုံးစကန်းထိုင်နာတဲ့ပုဂ္ဂိုလ်တွေဆိုရင်ဘုံဘုံယုံကြည်တယ်ဝေဒနာကိုမကြော်ဝင်းနဲ့သိခံနိုင်တယ်အဲ့လိုပုဂ္ဂိုလ်တွေဆိုရင်သိခံဘုံဘုံလို့ယုံကြည်လို့လက်သင့်ခံတယ်တဏှာကြီးနှစ်နာရီလေးနဲ့ဟိုစမ်းသပ်ပြီးတော့ထိုင်တဲ့ပုဂ္ဂိုလ်ဘုံဘုံလက်သင့်မခံဘူးဘုံဘုံလို့စကန်းတော်မှာတစ်စကန်းလောက်နှစ်စကန်းလောက်ထိုင်တဲ့ပုဂ္ဂိုလ်ဘုံဘုံလက်သင့်မခံဘူးဘုံဘုံလို့မှာတော့မှာဝေဒနာကိုမကြော်ဝင်းနဲ့ဘုံဘုံလက်သင့်မခံဘူးအခုယောဂီကြီးကြတော့တကယ်ချင်းမဲ့ပုဂ္ဂိုလ်တွေဖြစ်နေတဲ့အတွက်တရားတော့မောင်းတင်တာတရားတရားနဲ့အဲတခုပြောချင်တာကအဓိကအရေးအကြီးဆုံးတော့အချက်တစ်ချက်ချက်ရှိပါတယ်တယ်လီဖုန်းတွေကိုမကင်ရမှာနဲ့တယ်လီဖုန်းတွေလုံးဝဒီကိုရက်မှာပိတ်ထားပါမဆက်ကြပါနဲ့တယ်လီဖုန်းကိုလုံးဝမကင်ပါနဲ့ဒါကတော့ဘုံဘုံအဓိကဩဝါဒတစ်ချက်ပဲဒီကိုရက်မှာဘုရားဒီတထိုင်မှာထိုင်လိုက်ပြီထိုင်ပြီးရင်ကိုယ့်ကိုစစ်ဟောငါဘာလို့သွားလဲငါဘာရတယ်လဲအခုတထိုင်မှာဘာတွေငါသိတယ်လဲကိုယ့်ကိုယ်ကိုစစ်ရတယ်ကိုယ့်စိတ်ကိုယ်ကိုစစ်ရတယ်ကိုယ်ကျင့်တဲ့အကျင့်ကိုပြန်မလို့စစ်ဆေးရတယ်ကိုယ်စံမွဲစစ်တယ်လို့ဘောဒါလူတိုင်းလာခဲ့ရတာစံမွဲစစ်ပြီးဟိုအဖြေထုတ်ပြီးရင်ပြန်မလို့စစ်ရတယ်မှားသလားမှန်သလားအဲမှားရင်လည်းဘယ်နေရာမှာအပေါင်းမှားသွားတယ်ဘယ်နေရာအနှုတ်မှားသွားတယ်ရှမ်းတတ်တာကိုအဲ့ဒါလိုပဲပြန်စစ်ဆေးတယ်လို့မိမိလိုလဲတထိုင်တထိုင်မှာကိုယ်ခန္ဓာမှာကိုပြန်ပြီးတော့စစ်ကြပါကိုအရာလေးမှာကိုဟိုတုံးလုံးပဲလဲလဲထိုင်မဲ့ထိုင်နေတယ်အတယောက်နဲ့တယောက်ဟာလောကီစကားတွေမပြောကြပါနဲ့ဒါဒီဘက်အပိုင်းနေကြတော့ဘုံဘုံတို့ထိမ့်သိမ့်ပြီဟာဟိုပထမဝါရင်းနေတီလင်းနေကြတော့တကူဘောတွေကြတော့ဘုံဘုံကခွန့်လွတ်တယ်ပြောကြဆိုကြဒါပဲသူ့အသည့်တွေသူပြောကြအခုဒီအပိုင်းနေကြတော့သူ့ကိုယ်စီသူစီတွေပြောစရာမလိုကိုယ်ခန္ဓာကအသည့်ကိုပဲကိုချူရတော့မယ်အပိုင်းပြီးရင်ကိုယ့်ဟာကိုဆင်းခြင်းငါဒီတစ်ဆိုင်မှာဘာတွေပြစ်ခဲ့တယ်လဲဘာတွေငါမတွေ့တယ်လဲပြတာနဲ့ငါနဲ့ဘာလို့လွှဲနေတယ်လဲဒါဘာဖြစ်လို့လွှဲရတာကိုယ့်ဟာကိုဆင်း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 စားစားလေးနဲ့ကိုယ့်ရဲ့မှာတစ်ဆိုင်တစ်ဆိုင်မှာစစ်ဆေးကြပါလို့ဒါဘုံဘုံဟောရလဲပြည်တယ်အဓိကကတော့တယ်လီဖုန်းတယ်လီဖုန်းကြီးသွားကြည့်နေတော့ကိုယ့်ခန္ဓာဘာမှမဆင်းမိဘူးလာတာအကြောင်းမတူဘူးအဲ့ဒီပုံကွာအဲကျင့်ဖို့လည်းမကောင်းဘူးအဲ့ဒီပုဂ္ဂိုလ်ကဘုံဘုံတို့စကားမှာအဲ့လိုကျင့်လို့ဒီလိုလှုပ်လို့ရမရဘူးစိတ်ကလေးကခန္ဓာထဲမှာကိုရှိနေရအပြင်မှာဘလို့ဖြစ်နေရမလဲဆိုတော့အပြင်မှာမျက်စိတွေနားတွေကခလေးလေးတလာသားခလေးလေးလူတလာသားခလေးလေးကမျက်စိမြင်မြင်နဲ့မိမယောက်ျားကိုသူမမြင်ဘူးကြားပြီးမှခွေးသံကြက်သံအသံတော့ကြားတယ်ခွေးသံကြက်သံမကြားဘူးအဲအဲ့ဒါလိုဖြစ်အောင်ယောဂီတွေမှာလည်းအဲ့ဒါလိုနေရမှာဒါဖြစ်ရင်ဟာဒါတွေကအရိယာတွေကျင့်မှရတယ်မဟုတ်ပါဘူးယောဂီတွေကရပြီးသားတယ်မသိတာမသိတာကိုစာလို့တော့အဝိဇ္ဇာပေါ့မသိတာဖြစ်နေအခုဖုံဖုံကိုကြည့်ပြီးတော့နားနေဖုံဖုံဒီဘုရားရှင်နဲ့တွေ့မယ်ဒီအနောက်ကဖုံဖုံရဲ့ဒီနာတော့ဒီကရဏကရဏထီးတွေလည်းတွေ့မယ်ဒါဖြစ်နေဟာဒါထီးတွေပါလားဟာဟိုမှာဘုရားပါလားလို့နှလုံးမသွင်းမိပါဘူးမြင်မြင်တဲ့အတိုင်းနေရှိပြီးသားဘုံဘုံရှိမှာအာယုံတစ်ခုကရောက်ကျန်တဲ့မျက်စိပဓာရအကြည်မှာတော့အကုန်မြင်နေတယ်ကိုယ့်ရဲ့မျက်စိအကြည်လေးမှာဒါမှမဟုတ်ကိုယ့်မျက်စိရဲ့အကြည်မှာကိုယ်သတိခန္ဓာမှာမကတ်တတ်တော့အပြင်မှာရောက်စိတ်ကအပြင်ထွက်အဲ့ဒီစိတ်ကိုဘုံဘုံကဒီခန္ဓာတွေကိုသွင်းတော့မှာဟိုသီလနဲ့သမာဓိနဲ့သွင်းနေရတစ်မျိုးဝေဒနာနဲ့ချုပ်သွင်းနေရတစ်မျိုးအခုကဉာဏ်နဲ့ခန္ဓာကိုသွင်းနေလာမှာဒီဉာဏ်နဲ့ထိန်းတော့မှာသမารိနဲ့ထိန်းတာလေသူလည်းလွတ်တာပဲလောဘဒေါသမောဟကိလေသာလွတ်တယ်သူကလည်းကိုလင်းလိုပဲမက်ရောင်ပဲသမာရိကလည်းမက်လိုပဲအမတန်အံ့ဩစရာကောင်းတယ်ဘုံဘုံတို့သမာရိတွေတီးပြီးတော့ရခဲ့တော့အကုန်လွတ်တယ်စားတာလည်းလွတ်တယ်သွားတာလည်းလွတ်တယ်ကိုယ့်ကိုဟိုမက်လိုတော့မထင်ခဲ့ဘူးပေါ့ကိုယ့်ကိုလွတ်နေတာတော့အကုန်သိနေဟာတီးနေတာကိုစိတ်ကရုပ်သမာရိကတီးနေသူကလည်းမှန်လေဘာစိတ်မှမပေါ်ဘူးသူကလည်းအံဩစရာတစ်ခုပဲအဲ့လိုနေပြီနဲ့အเจ้าတော့မတိုက်ဆိုင်လိုက်နဲ့တိုက်ဆိုင်တိုင်းစုထွက်လာတယ်အဲ့စိတ်ကဟာငါဒီစိတ်တွေရှိပါလားအဲတောင်းတောင်းစိတ်မထွက်ဘူးတောင်းသူ့နဲ့ထိမ့်သိမ့်နိုင်နဲ့သူ့သမာဓိနဲ့ထိမ့်သိမ့်နိုင်နဲ့စိတ်လောက်ကတော့မထွက်ဘူးသူ့နဲ့လွန်ကင်းထွက်လာတယ်အဲ့ဒီတော့မှစိတ်မချဟောငါဒီသမာဓိတော့နဲ့ဒီလိုနေလို့မရသေးပါလားကိုယ့်ကိုသိလားအဲ့လောက်နဲ့မဟုတ်ရင်တော့တီးနေတာမလွတ်တယ်သူလည်းမဲ့လိုပဲတမာရီရလဲမယုံကြည်နဲ့ဒီစိတ်တွေယုံကြည်လို့မရဘူးဒါဖုံဖုံတပြည့်တွေဟောပြတယ်
ဘုံဘုံကတခါလေယုံနာနေမြင်တယ်အကုန်လုံးအချောတက်ထားတာဘုံဘုံကိုလွတ်သွားပြီအိမ်အောင်နေနဲ့လက်ခွတ်ထွက်လာပြီလွတ်လို့လည်းပဲ၃နှစ်၃ခုရှိပြီတရားတွေပြ၃နှစ်ကြော်ကြော်မှထပြီးတော့ခါရဲကိုဒီစိတ်ဣလိသာစိတ်ကတခါလေငုံနေတဲ့စိတ်ကထပေါ်တာဖွာနေတယ်ခံလဲရတာမပြောနဲ့တော့ဘုံဘုံတခါလေမအေးရတော့ကျောင်းတိုင်းမှာလည်းမနေဘူးတခါလေသင်္ချိန်ကုန်းသွားမှောက်ပြီးတယ်သင်္ချိန်ကုန်းမှောက်ကိုတခါလေသွားပြီးတော့ချူရတော့တာချူလေသင်္ချိန်ကုန်းကဝန်လင်းကအယိုးကအယိုးပဲဒီစိတ်ကဒီစိတ်ပဲကတ်ထားတာဥပါဒါအသိကြောက်ဖို့ကောင်းတာဒါကြောင့်မလို့ယောဂီတွေမထိမမြင်မလုပ်ပါနဲ့ဘုံဘုံတပည့်တွေအမြဲပြောတယ်ဆရာတော်ကြီးတွေကရည်တယ်ဘုံဘုံပြောတယ်ညီတို့နော်အားလုံးတပည့်တွေကိလေသာကိုမထိမမြင်မလုပ်နဲ့ညနေသာမပေးနဲ့ဘုံဘုံအဲ့စကားသိပြောတာကိလေသာကိုညနေသာပေးလိုက်ရင်မိစ္ဆန်လေးတဆန်ကိုဟိုကဗယံပရာလုံးလိုက်ရင်မြို့ရတိုင်းပြည်ပြာကြသလိုမိစ္ဆန်လေးတဆန်ကိုမဖြစ်မမြန်သွားလို့ကြည်ပါမြို့ရတိုင်းပြည်ပါမိလောင်ကုန်အဲ့လိုပဲကိလေသာကိုမျက်နှာသာပေးလိုက်ရင်ဒီခန္ဓာတိုင်းပြည်ကြီးဟာအကုန်လုံးပူလောင်ကုန်တယ်တခါလေအကုန်လုံးပျက်စီးကုန်တာပဲဒီຢာကစိတ်လောဘစိတ်ဒေါသစိတ်ပါရှိတယ်သမီးတို့အခုယောဂီတွေအားတော့မသိကြသေးလို့တကယ်မက်တွေကိုရောက်ကြည့်သောတာပန်တော့ပြောတာဗောသောတာပန်တော့ပြောတယ်ပုဂ္ဂိုလ်လောကမှာဘယ်သူမှမရှိဘူးဝိသခါလုံးများမပြောလားပြောလားဖယားတွေနဲ့ယဟန္တာတွေနဲ့နေတယ်ယဟန္တာတွေကလည်းဆုံးလုံးကျဖယားတွေကတ်တယ်ဖယားလည်းသူ့ချက်သမီးချက်သမီးနဲ့ခေါ်တယ်နိဗ္ဗာန်ကိုလိုက်ခဲ့မလားဆိုတော့မလိုက်ဘူးဘယ်လောက်ပြောသလဲဆိုတာဘုံစင်ဆန်တက်မယ်ဖယားခေါ်တာတော့မလိုက်တာသောတာပန်တော့ဟာလဲဒီလောက်ပြောတာသောတာပန်ကိလေသာဆိုလို့လေတပြားသားမပယ်ရသေးဘူးသူကကိလေသာဆိုလို့တပြားသားမပယ်သေးဘူးတဏှာ ው ຢາກ ው မပယ်သေးဘူးဒေါသလည်းမပယ်သေးဘူးအကုန်လုံးဘာမှမသူပယ်ထားတာကအမှားနဲ့အမှန်တာသိတာဒိဋ္ဌိဆိုတာအယူမှားထားတာကြီးတာပယ်ထားတာအယူမှားကြီးပယ်ပြီးတော့သူကချမ်းသာနေတာအယူမှန်ကိုသူဆက်မတက်သေးဘူးအယူမှန်ဆက်တက်လိုက်ရင်ဒုက္ခကောင်းကောင်းတွေ့အရည်တွေ့မှာခန္ဓာတွေကဒုက္ခသစ္စာကိုအများတွေ့ပြီ။သူမတက်တော့ဘူး။အဲ့ဒါနဲ့ပျော်ကြ။ဒါကြောင့်မလို့ဘုံစင်ဆန်တက်တဲ့သောတာပန်အမတန်လူပြေလူရောင်မှာနေလို့သိကောင်။ဒါဖုံးဖုံးတို့အသက်30မှာရ။အဲ့ဒီမက်ကိုရတော့စိတ်ပြောင်းသွားတာ။အဲ့ဒါလေးတော့မှတ်ထားပါဖုံးဖုံးဟောတာလေးကိုဒါသိအောင်လည်းဟောတာ။အဲ။ဘာဖြစ်လို့လဲဆိုတော့တရားအထုတ်တယ်ဆိုတာဟာငါတော့တရားရပြီဘယ်လိုသိပြီမောင်ဒါဒီမတွက်နဲ့စိတ်ပြောင်းပြီလားကြည့်လေကိုကိုမစိတ်ဒီအရင်စိတ်နဲ့ကိုစိတ်ပြောင်းသလားကိုစိတ်ကိုစိတ်ဟာမပြောင်းသေးဆိုငါတရားမဟုတ်သေးဘူးပဲအဲ့ဒါလိုတွက်ဥပမာဟာငါတော့သောတာပန်ရင်တည်တယ်ငါတော့မက်နဲ့တူတယ်ဆိုရင်ကြည့်ခွေးကြည့်ခွေးလိုပဲငါသိသလားကိုစိတ်ကိုစိတ်ငါတော့လည်းယုံနံလို့မြင်သလားယုံနံလည်းမမြင်ခွေးပဲသိဒါပြန်ဓာတ်လို့သိသလားဓာတ်လို့မသိဘူးခွေးပဲသိတယ်။ဒါပြန်အကြောင်းကျိုးလို့သိသလားအကြောင်းကျိုးလို့မသိဘူးခွေးပဲသိတယ်။ဒါပြန်ဒီပုံမှာငါကြည့်လိုက်တာအဆင်းရုပ်ပဲသိသလားအဆင်းရုပ်မသိဘူးအဆင်းရုပ်နဲ့ခွေးနဲ့ကပတ်နေတာခွေးပဲသိတယ်ငါစိတ်တရားမဟုတ်သေးဘူး။အဲ့ဒါလားပဲပါ။ဒါကိုယ့်ကိုယ်ပယ်လို့ရတယ်။ကိုယ့်ကိုယ်အထင်မကြီးနဲ့အထင်ကကြောက်စရာကောင်းတယ်။အဲ့ဒီအထင်ကလည်းလေဟိုးအထက်မဲ့ရောက်မှအထင်ပြုတ်တာ။အထင်ပြုတ်သွားလဲခြေတော်ဝဆုံမှုဆိုကျုပ်ဖြစ်သွားတာပါပဲ။သူကရှိတော့ဝဆုံမှုစေကျူဟာမန်ကြသွားတယ်အထင်ပြုတ်သွားတယ်အဲ့ဒီရောက်အထင်ကလည်းဟိုးအထက်ရောက်မှပြုတ်မှာဒေါသကအနာခံလောက်မှပယ်တာဒါဒေါသရှိတာဟာမင်းတော့ကွာတရားအထုတ်ဒေါသကြီးလာကြီးမှာပေါ့ပယ်မှမပယ်ရသေးပဲသောတာပန်ရှိတာပဲຢာကလေးလေးရှိတာပဲကိလေသာရှိတာအိုးနဲ့အိမ်နဲ့နေတယ်ဘာလို့တောင်းဦးသင်းဝင်ဆရာတော်ကြီးကသင်းကူလည်းဟောတယ်ဒီဆွန်းလွန်းဆရာတော်လည်းဟောတယ်သောတာပန်ဖို့နှစ်ခုဟိုအမှုကြံနေတယ်အနာဂံဖို့ကူကမှနှစ်ခုဘူးกว่าသောတာပန်နဲ့သရဂံအားတဲ့ဟိုအမှုကြံနေတယ်တဲ့အနာဂံဖို့ကူအနာဂံဖို့ကူမှနှစ်ခုဘူးกว่าတဲ့ဆိုတာကိလေသာကိုပြောတာဒီသောတာပန်နဲ့သရဂံအိမ်ယူအိမ်ချမ်းနေသေးတယ်လူနဲ့နေတယ်ကိုယ်ဟိမနေတယ်သားတွေမယားတွေနဲ့နေတယ်အနာဂံတော့မှအနာဂံ၅မျိုးရှိတယ်တဲ့မှာပထမအနာဂံဒုတိယအနာဂံလောက်ကအိမ်မနေသေးတယ်အနာဂံလေးလည်းအိမ်မနေတာပဲဒါပေမဲ့ဟိုအနာဂံမှာ၅မျိုးထဲမှာပထမ1မျိုး2မျိုးကတော့နေတယ်3မျိုး4မျိုးကျတော့မနေတော့ဘူးသူကပညာဘူတွေထိုးတဲ့ပုံကိုယ်တွေသတိဘူတွေထိုးတဲ့အနာဂံတွေကျတော့မနေတော့ဘူး
Terane dede, anakan urian dede, anakan ni jara ni dia, anakan ni tuju ini mana ni jara leh si dia, anakan di zau, doa bang leh nama uji dia, sulah doa bang leh mah doa bang, kalah si dia, tapi ni sabi jara doa uji dia, tetapi dong bermah doa bang, kolang kolang doa bang, ika bisa doa bang, so doa bang doa uji, doa bang ngah doa bang pi pi sura, bah doa bang leh sura gugu mesti u, ngah sulah lah. Eh, dora mana, dora kadung lah, kolang kolang lah, ika bisa lah, ika sekolah bisa music, di tempat beniram eh, ada dua, beniram udah le, jahan jahan apa yang mepukul ni, ika bisa sahaja, tempat orang ni doang, ramah beniram, lupa, dora kadung sura kena bawa tu ni me, ada jauh malu aku di boi ya, emang dangkau ni boi ba, cuci jawa, pemula le. Jilu beri ada rari nak kongko yui cara aku diboya aku ni aja wa sisi lagi dor dia sisi lo cedoare dapu wni aja dapu wni apa ime kunyi gumono asur lajar aja ada ika semu kore aku pemono di mana aku semu temiri dari nengah jaya ni dua jare pemono di biri dua jare dua nengah jama daya ni dua jare aku semu si rene ya aku dah temi si rene ya Kami pasi ni na dua jarah, apa lagi? Agulah di luar, lajar eh, negara ni lajar eh, amu-amu orang ni lajar eh. Di mana lasu jarah dah? Ni gomono asyik mula lasu biro, di boleh acu boleh lupa apa? Eh raja mulu cuci zaza ni, atau dia kama, tidak temari ni, jisau biro ni jawa lupa pomo, nausam awal apa ni? Eh, ya tenjaya.